Dini selebi tinsepi jinagaro kula suwe yitare. Enuji ma siuz jo yo poezibi sure sampa libe pibare. Muda ninyu ye suyaga bu koke ninayi comedy central control and coordination comedy C3CR tayinda lenaka in gauzao miane du. Putue poezi laibi lu kagoyi unji thana. Mieran twin win unai two aung a yaurigu topo ti pe lai bale. Tanangalon and pian jenny de yabon miazo a shire bidu kawa yi tapwa mia. Tazu dezide bouncy and yue lo song lajin pipale. Tayin tapwa mi miau le senita ja. Tamma toa bido si de ri si ye kokemune hanjanini lo sha toa me lu miolin yabale. Anashimiagara dema tu nima tu ze kim bido asianga pawin. တဆိုင်နေသူများနဲ့ဆွေးနွေးရင်အတန်တန်တိုက်တွန်းနေတဲ့ဂျားကအသက်86ခုနှစ်ရှိအနေရီရဲ့ဘိုးလုံးမှုဆောင်ကောမဒီဝင်ဦးဝင်းထိန်ကိုထောင်ဒဏ်နှစ်20ချမှတ်လိုက်ခြင်းဖြင့်တုံ့ပြန်ခဲ့ပါတယ်တိုးတော်လက်ရှိမှာမြို့ပေါ်ရှိအနေရီအမတ်အတော်များများနေဖြင့်နိုင်ငံရေးနဲ့မပတ်သက်ပါကြောင်းလက်မှတ်ရေးထိုးပြီးစစ်တပ်ကိုအငြင်းခံထားရတဲ့အတွက် ထိုသူတို့ကိုအတုံးချပြီးဆွေးနွေးနေပါတယ်လို့လူသိရှင်ကြားလှုပ်လာနိုင်တဲ့အလားအလာကိုလည်းမမေ့မလျှော့ထဲ့တွက်ထားကြရန်လိုမှာဖြစ်ပါတယ်။မနေ့ကအေဘီသတင်းဌာနမှအာနာသိန်းဖွဲ့ရဲ့စစ်ကြောရေးမှလူပေါင်း132ဦးသေဆုံးခဲ့ပြီးဖြစ်တည်နဲ့ညင်ပန်းနှိပ်စက်ခံရတဲ့တပ်တွေအထောက်အထားများကိုကဘာတိထောက်ပြန်လိုက်တဲ့သတင်းအပေါ်အမေရိကန်နိုင်ငံသားကြီးဝန်ကြီးဌာနက စုံစမ်းစစ်ဆေးမှုများပြုလုပ်ရန်တောင်းဆိုလာခဲ့ပါတယ်။အမေရိကန်ကွန်ဂရက်အမတ်များကလည်းလာတူပြုလုပ်ရန်တောင်းဆိုလာပြီးဘာမအက်ကိုအမြန်ဆုံးကောင်ထယ်ပြုနိုင်ရေးတိုက်တွန်းလာခဲ့ပါတယ်။အဆိုပါသတင်းကိုမထုတ်ပြန်မီဇော်မင်းထွန်းနဲ့ဆက်သွယ်ပြီးမင်းမြန်တော်လည်းထို့သို့အဓိပ္ပာယ်မရှိတဲ့သတင်းမျိုးအတွက်မဖြေလိုဟုပြောဆိုသွားခဲ့ရာအဆိုပါသတင်းကိုမြင်တွေ့ရသူအပေါင်းကတူလူသဘောထားချင်
ကျောင်းမြားဟာလွန်စွာအရေးပါသောအနေအထားသို့ရောက်ရှိလာခဲ့ပြီဖြစ်ပါတယ်အမေရိကန်တို့ရဲ့လုပ်ရည်တည်2003ခုနှစ်အီရတ်ကိုမကျူးကျော်မီကုလသမဂ္ဂမှညှင်းပယ်၍မရလောက်သည့်ခိုင်လုံသောအကြောင်းရင်းခံများတဖြည်းဖြည်းတိဆောက်လာပုံနဲ့ဆင်ဆင်တူးနေပါတယ်အာနာဒိန်ဖွဲ့အားပီဒီအက်ကိုထောက်ခံသည့်ဟုမှတ်ယူထားတဲ့ကြီးရွာများကိုလက်တော့ပြန်တဲ့အနေဖြင့် မီရှိုဂျင်အနရီယုံအချူအားဖောက်ခွဲခြင်းများပြုလုပ်လာခဲ့ခြင်းဟာ၎င်းတို့ကိုယ်တိုင်၎င်းတို့အစိုးရအဖွဲ့ဟုခံယူနိုင်ခြင်းမရှိတော့ဘဲတာဝန်မဲ့စွာဖြင့် နော်ကဲမြို့နယ်များအတွင်းစစ်စင်ရေးတစ်ခုမှာစစ်ကောင်စီတပ်များအားတက်ကြီးရွယ်ဦးများအပါအဝင်ရွာသားစကူဦးအား၎င်းတို့တွားရာလမ်းတစ်လျှောက်မှာသူရဲဘော်ကြောင်စွာလူသားဒိုင်းတပ်ဖွဲ့အုံချလာနေတဲ့တဲ့ရင်ကလည်းဓာတ်ပုံအထောက်ထားများနဲ့ပေါ်ပြလာကြပါတယ်ချင်းပြည်နယ်ထန်တလန်မြို့ကိုလည်းလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်လာကြပြီးအဆောက်အဦးများကိုမီးရှို့တိုက်ခိုက်ခဲ့ကြရမှာမိမိတို့ယု
lu dab bon a thau tha ne da kwa save the children nengan da ga praida a tin ji ga ji nya jet thau pyan ga ba de myo ne lu ru a long myo ko swun khwa thwet pye ga ja ya de lu le ti ya ba de myama jet de ji ga nengan da ga a yong sai la ya de a yi khin ji ta khu a phit pyaung le twa ga bi phit ba de thodo phit bo la ni mu mya chaung american tamara ye a myo da long jong yi a chan pe Jake Sullivan, NUG Suyanet, the year when Swinwe Lage Jimpian, Anna Tayo Puebo, Sekun Kanza Pula Nido, ASEAN, Twe White B Lampia Lage Jim Pipare. ASEAN, American Usaunet, see him up a Puanaku Pide, Quadne, Akasto, Poesi, Bobo Ladine, do. Medijian sound Yimpega. Jani bu ye mapien nine the long ni ni lu Niki issue review ga top ya lage bare.
Dodo Gamoriama to do a near tap pim laon, jogan, kugan, gawe donan yong, you sayabare. Lao ye poyam yama tine zama, weyo lade. Metsilia ngaza nga dadama chow tane. Crite met didadama ngarangu, pansi yami doyu, ashama sanjin tin doagadalu. Yamanang and doing ocho ye pepia lani be. ထင်းတိုင်းကျဲလာမှုများကြောင့်တရုတ်ဟာလည်းမူရစီဝါများဒူးယူပေါ့ဝင်ရောက်လာနိုင်တဲ့အလားလာများကိုဟန်တားရန်အတွက်ကိုဗစ်အကြောင်းပြုပြီးနေဆက်ကုန်သွယ်ရေးအားပိတ်ပင်ထားခဲ့လို့အနာဒိတ်အဖွဲ့ဖို့နေဆက်ကုန်သွယ်ရေးမှာအခွန်အောက်များဆုံးရှုံးနေရပြီဖြစ်ပါတယ်ကုလသမဂ္ဂမူရစီဝါတိုက်ဖြတ်ရေးအေဂျင်စီမှာထို့သို့ဒေတာတွင်မူရစီဝါများပြန်ပွားလာနိုင်တဲ့အလားလာများကိုသတိပေးစကားပြောဆိုလာနေကြပါတယ
Auma, Tolan Yiji Aumien Bo, Mimiro Ku, Mimiro Akuyama, Pide, Lu, Nyama Naune, Twiso, Mimian Gamma, Topo, Dri P. Togevare. Jirobu, Mocha Aumyame, Yoma, Yesa, Jampa Seosu, Mocha, Jasongame.